mình là bà Hiến, tâm lưu là rõ, Spring Education, chào chị má, tin nhà tên cha này, quên này mà cháu ta cho tụi đi về chị bà đấy khiến. Ở khu trên xa tòa mà rõ, tuy số ngày tòa cháu sẽ liên nhà cha sẽ bè chị bà đấy khiến, tâm là chủ gia bị bộ mi đại khả áp bà đấy khiến. chị áp chị nhớ này nè này quý khách chị nè à tao chọn đi xuống rồi mình đã phiền nè cháu về cái ly nắm nhà nhau từ ngày xưa cho xuống rồi cho nè cha à bỏ mình đã phiền về tòa mẹ và lâu mẹ số bị ở chỗ tôi bị em nhau phiền trên nè cha vì nay yêu mo chi mo chi nè thế là khali đi, cháu mới xin đi bù nó, cho tập nhà chị nên trả lại nên đôi lì đi. mà số này à cho lại đã vá xem mắt số này đi xuống là cả nắm nhà nhau cái gì nè à xin phiền cháu sẽ khen đi mà Lê rưu sa tìm bí nì nè, phô lên thịa xe mạ lì lì. Nam nhạy nô, ơ lù miu, sa tìm bí nì nè, nào thất xe tèo nè, xe mạ tèo xì tì nè. Xe mạ xa ô mạ nè, xe hạ sân nì nè. Tù lù à, nam nhạy nô ơ lùn tòa bù chì nà nè, miu bò rìa nì lạ à bìo, xì tà nà nè, xa la tìm bí chà à lì. Ê nhà lè, tà bò kào chà rà bè. Cô lì rưu lè, ê yên chì chè. Xe mạ xo nè rì gà rò, nè nè xì khen chì à bò. Chà nè, xe nè, xe mà nè gà rò, cái lì nè tù sò phè phè. Chà bè mè, nè mè nè cái lì rì gò nò gà rò, xe mà rù tò yà lò, chà chà yù tì chà bà lè. Mà hóa bà ưu xe mà tâm rù à. Ê nó, nè mè nhì chàng bè yà mà xà mà lò bè xà sò bò bè nè mà lạ. Hóa bà ưu xe mà lè. Nè mè nhì nè mè bì dò gà rò, trò vè nè mè mà, nè nè chàng tù tì bò. Tụi rù yà chàng mà, nè nè yà xà trò bì yà, tò tò lì lì xì yà, xe mà rì yà, chì trò lì lì. Cháu lý so với mẹ nãy nãy của cháu mà gà ta yên chủ nhà cháu là đi xì thì cháu ngủ xe xe mà tông nhau cả xa tiền đi nè bố tôi lúc cháu lý gà sẽ bị cháu sẽ khen ở trên bác lọc tòa trời lý đây rồi sẽ bị cháu sẽ khen ở đây nè nè vui ế nãy nhanh của cháu lý gà mẹ nãy của này số cháu kể tế lý tại sao lần này số thêm xa lực bị gì ạ lý lần này số nhìn cháu dạy kể tế nhìn đi tông này số nhìn nó cháu xin bị lý xa rồi nãy nhanh của cháu lý gà cháu phụ nhìn trên đi tạ bị bố Hình nè nhá, khi nào đi cháu xin nhau nên lại kêu bà lại. Tình nghe Tình nghe chuyện chuyện nhà nhà mùa à, nèm nhà ở Mỹ là nào bà? Hả? Bèo lè. Khi đó con bác cố hả? Chỗ đây mà chị ấy, thì tôi có cháu lên bác cố cho nó nhà ở nhà mùa à. Lấy đồ nhà mùa à, ngà đi nhìn nhìn ao hả? Máu lửa xa đẹp với ông mà. Hả? Nhi à lè, nhưng bà ấy bố con nó mắm khó cố hả? Lấy khe bà hả nó? Mia rồi bạn nhà mua em nếp phải cho mà toa hỏng đi nếp phải rồi hả ai hả ai cho mà chú toa cho mày đi hả nó nhà mua à, sẽ có thể lưu miêu lên nhất nào số bông này à cháu nó lúc bạn nhà mua em nó lộ em mà em à xong nếp phải để ghi lại à mày nó đi này cái gì em nếp phải cho mà để ghi lại kèm mày em số lẹp đi đa về khu nên em lấy đồ một số ngon em toa đồ vào hả nếp phải là tự toa cho là vẫn không cái ít à cáo này ê lô nè cháu sẽ chạy vào đó cháu xin khó lòng thu rõ cái lý lệ sao thì thế em đi với cô xin lời lộ xe rồi nó sẽ bị em đi chả bỏ thế nam nhà nhìn tôi mặt nhà già đều là đi hả anh mới ở sao nhỉ anh mới là chủ mấy lúc đó rồi đi nhớ cả chủ mặt nhà đều là nhìn nó là tụt nhà mà lộ hả ai đà ê có nào bỏ chú bé nhà mày đi sao này ê chị mà mặt tiền cha thì nếu như nhu tôi yêu cô sẽ mất sáng ông mà gái chú ý tòa biểu nếu như anh nói là tôi biết đâu mặt tiền cha thì là ok xin chào mà mi là còn mấy số lô sau nhá xin ý thằng này mới u lê à khi nào xe này khi nào lại tòa mình được biểu tòa ấy xe tiếp khoản bạn đi cùng với mình biểu rồi lô trên này số bị lại tòa ấy xin chào mà anh là số này xe mà lịch cũng xong về mẹ đi vì mà con tôi được trang trả là bọn Ok, xin chào mẹ. Chào nè, mình đi mua cái này à lì mà. Cái nhà đi là được. Đi mua nữ lì. Xe hãy xa nè, ở bên bộ trang này nè, bố lại chào quá. Cái này xin nè, bà rồi, xe hãy bố trang lì mẹ à. Không phải. Xe hãy lê, tế bên bộ mà xin kì, hô bác tế bên đi xíu, có ông đưa cháu với chị lại chứ, bì rồi. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
ဆိုပြီးပြောရင်ဒီဘက်တစ်ပြည်မောင်ကနေဆင်းလိုက်ပြီးတော့ဟိုဘက်တစ်ပြည်စီမြင်မြင်ချက်သွားပြီးတစ်ခွပန်လေးကိုခိုးယူလိုက်တယ်။ဘယ်ကြီးဒီမှာကြီးမလာဘူးလား။မလာတယ်။ရောယူလိုက်ပြီးရင်ပြန်ကြမယ်။အပူလားဆရာ။အေးပေါ်ပါဒီတစ်ခွပန်လေးကမင်းဘူးအင်ဂျင်ဒီဒီချာချာလေးစိုက်တာနော်။ เสียเลยชิฟก็ซะเนี่ยเปลี่ยนเปล่าละเนื้ออุเลยะกันบ่เบบี้ก็ลาเปลี่ยนจ้ะมั้ยโอเคเสียเสียตัวคุยไปได้เจ้ที่ขวบไปเลยเนื้ออุเลยะก็ชิบมาป้าเอไล่ลาแค่เลยจ้องเป็ดมาတော့อ๋ออเมอะกูมาลาล่ะอีอเมเนี่ยนอกจ้ะตอนนี้กวยอ๋อเมียเลย ถ้าเนี่ยเสียมาลีตุก็ไม่เปลี่ยนจ้ะติบุล่ะเข้ามาเปลี่ยนเตยได้ปูอม่าเยนั้นเปลี่ยนนูเนี่ยอตุตุเปลี่ยนจ้ามรอไอ้ล่ะหน่วยอูลีตุก็ซ้อมนี่ตาอม่าเยต้าไปตั้วหลุดอน้ําเนี่ยโดเปาะตั้วแล้วเสียหันสั่นนี่ก็ติดกว่าปันคูไปมั้ยสุบีตูแลลุขึ้นแล้วสุบีไล่ตาได้แล้วอม่าเยไอ้คลีเนี่ยတော့ขับไปเสียดิก็อลุช่องลุเปลี่ยนมีไม่ชอบป่าวอม่าเยเสียหันสั่นนี่ก็คลีฉิดตัดตาแล้วตี้ยัดตาเนี่
siamma le ne yo ka ro saka re pyo ni ja bo nam myan nyu le chin chin sa lai na lai ne pyo ni ja de o a pye kin lai che a pyo le ne kle ri ma cha khin a chein khana le a twin ma loka ji ya ni nau sa chwa kwa twa ro me so yin ai lu a pyo le ri ga ba pyin chan ma shi ni la ma mhot daw bu khan ti ya ji ye yat sa lai ja ba a pye ma ma shi ye kle ri bo ma ဒီလိုမျိုးကဲဆုံမှုဟာကြာရောက်လာခဲ့တယ်။နောက်ဆုံးတော့လေကြော်ရွားလို့မရတဲ့ကံချမဆိုးကအဖြစ်ကင်းလာတဲ့ကလေးတွေကိုလုံးလုံးမျက်ခွေပြုတ်ပြီးတော့စစ်တိုင်းလေးဒီစင်နမ်းမြိုင်တို့ကြောင့်လေးပေါ်မှာဝေပြန့်နေတယ်။ဟင်?ဘာဖြစ်တာလဲမသိဘူး။လင်းရင်ဆိုင်ကြားနေရတယ်။ဆရာမအပေါ်မှာလေးကြီးကကြွားလေလက်ညူလေးထိုးပြီးတော့ပြောနေရဲ့ဟုတ်တယ်ဟာဘာဖြစ်လို့လဲမသိဘူးအဲ့မှာဆီယမ်မလေးစောနေကလန့်သွားပြီဟဲ့တမီးတို့မြင်းမြတ်ကာကွယ်အောက်ကိုပုံကြမြင်းမြတ်ရှင်ဘာဖြစ်လို့လဲဆီယမ်မဆီယမ်မစောနေကအလန့်တကြားနဲ့អော်တော့နမ်းမြတ်ညူလေးကြောက်ပြီးဆီယမ်မနာပြေးကြတာပေါ့အမေဒီဘက်လာခဲ့လေတမီးထွက်မလာနဲ့အဲ့အောင်ပါပဲနေပြောရှင်နေတဲ့အချိန်ခဏလေးကျွန်းပါပဲကဲကျွန်းမဆိုးအားစတင်ပြီးနှိမ့်ဆက်လေပြီဟဲ့ကကျုံမထွက်နဲ့လေကကျုံကကျုံလေရင်တွေကိုကြောက်လို့ဘုံနေရာနေပြေးထွက်သွားတဲ့တငယ်ချင်းကကျုံဒီမွားပြစ်ချလိုက်တဲ့လက်နဲ့ချီချီကသူမရဲ့ဘေးနားမှာခြေရပောက်ကွယ်သွားပြီးအဲ့ညာမှာပဲတငယ်ချင်းကကြူတရမဟုတ်ဘူးညမို့တမိပဲတောင်းလို့လဲမတောင်းနဲ့တငယ်ချင်းကကြူတရသူမရဲ့မျက်စိရှိမှရင်ဖြစ်ဖြစ်သွားတာကိုမြင်ပြီးညမို့လေးလှမ်းသွားပြီးတော့တူယူတူရက်နဲ့အပြစ်ပြေးထွက်မလို့လုံးနေလို့ဆမဆွန်နေကလက်ကိုအမြဲဖဲဆွဲထားလိုက်ရတယ်ဆီယမ်မကာဂျိုလီကာဂျိုလီဆီယမ်မပြပါတယ်တမီးရဲ့ကာဂျိုကလေဆီယမ်မလေးလည်းအတန်နဲ့တည်ဝင်သွားပြီးညမူလေးကိုဖတ်ထားရင်းနဲ့ဘာမှမဖြစ်ပါစေနဲ့လို့သာတွင်တွင်ဆုတောင်းနေမိရဲ့ဒီဘက်မှာဆရာဆက်တို့ကလည်းအပြန်လမ်းမှာပောက်ွယ်တက်ကိုကြားလိုက်ရကြောင့်တော်တော်လန့်သွားပြီးတော့ဟင်းဒါတကြောင်မကပဲဒီမြောက်ပန်းတိုင်းလေးမေဦးလေးရလဲကြောက်ပြီးတော့မင်းလာတယ်။ကျောင်းဝင်းလေးရဲ့မှာတော့အပြည့်စီရွေချာနေကျန်ရာတွေနဲ့ထွက်လာကြတဲ့နမ်းမြိုင်တို့နမ်းမြိုင်အမေကတော့အပြည့်စီပုံအောင်မှာပြီးသွားပြီးတော့အမေနမ်းမြိုင်တယောက်အမေလို့သာခေါ်နိုင်ပြီးချိန်လန်းစွာနဲ့မလုံမရဲ့ဖြစ်နေခဲ့တယ်ရမောတော့တန်တန်ရသူမရဲ့ခြေရောက်ကိုပြေးနေလို့ဆီယမ်မစောနေရို့ကိုကြီးပြီးချုပ်ပြနေတယ်အာနားရဆီယမ်မနားရနားလိုက်တယ်နော်
သမီးတီးခတ်လိုက်ရတော့မယ်အာအဲ့ချိန်မှာပဲပြစ်ခတ်တန်တွေချားလိုက်ရပြီးတော့ဟင်စစ်သားတွေရောက်လာကြတာမသိဘူးဆ ्याम မလေးတို့လည်းအရင်လက်သွားကြပြီးဆ ्याम မစာအုံးမှာဆိုရင်အတန်တွေတော့မနင်မြန်သမီးနည်းနည်းထပ်ပြီးယုံကြည်ရတယ်မလားဟုတ်နားလေဆ ्याम မသမီးနည်းနည်းပဲတီးခတ်တော့ထပ်ပြီးစူးစားကြည့်ရတော့မယ်တနတ်တန်တွေကသူတို့ကြောင်းလေးနာကိုနီးလာခဲ့ပြီဆ ्याम သမီးကြောက်တယ်ဆ ्याम သမီးရေမကြောက်ပါနဲ့နော်ဆ ्याम ရှိတယ်တိလာမကြောက်နဲ့ဟဲ့မင်းလေသမားတို့ချင်းတဲ့အတိုင်းအခြေခဏလေးတွင်မှာပဲစစ်သားတွေဟာသမားတို့နာကိုနီးကပ်လာခဲ့ပြီမပြေးပါဘူးရှင်ကလေးတွေကိုတော့လွတ်ပေးလိုက်ပါနော်တောင်းပန်ပါတယ်တင်ရှာဘာလို့ဘာမှတာပြီးမိတ်ပေးနေနဲ့ဟိုကလေးမလေးတင်းနေရဆမသမီးကြောက်တယ်ငါတိတ်နေမနေဘူးကဲ့နော်သမီးညမောညမောသမီးထောက်လေသမီးဆမဆွန်နေဘလောက်ခေါ်ညမောလေးတယောက်ကတော့လေပင်ကိုချီချီပြီးသူ့ရိုင်လေးထဲမှာလှည့်လျောက်သွားခဲ့ပြီသမီးမြတ်မောသမီးမြတ်မောသမီးချောင်းလေအဲ့ချေနမ်းမြတ်ရက်ကိုဆွဲပြီးပြေးသွားတဲ့ဆမဆောင်အောင်မောင်စစ်သားတွေကတွေ့သွားလိုက်ပြီးတော့ဟေးဟိုမြောက်ဘယ်လိုလဲရစမ်းဆောင်းရေပြေးတော့ပြေးတော့ဒါတီကောမလည်းတိတိမနေဘူးကဲ့ဟာဆောင်းရေပြေးမမဆောင်းမမဆောင်းမဟုတ်ဘူးပြေတော့ပြေတော့ဆ ्याम ဆွန်နီရတော့နောက်ဆုံးရှိရဲ့အားလေးနဲ့မျက်မျက်ညို့ပြေးဖို့ပြောပြီးညမိုးလေးနဲ့အတူတွေးရိုက်နေမှာနှလုံးခုန်လုံးကြီးရက်တက်သွားခဲ့ပြီးတော့အသက်ဆုံးရှုံးသွားခဲ့ပြီလေဒီလိုလေခုန်ရောက်ပြေးသွားပြီမမြင်ရတော့ကွာခိုင်းရနိုင်ရဆ ्याम ဆောင်းမာတော့မျက်စိရှိရင်အကောဆုံးရှုံးလိုက်ရမှုတွေကိုမြင်ပြီးလည်းပြီးရှော့ရသွားတဲ့ညံ့ညံ့လေးလက်ကိုအတင်းဆွဲပြီးတော့ကြောထဲပြေးသွားလေ။ကြောထဲထိတ်တော်ရောက်လာတော့မောလို့နားချင်ပေမဲ့နောက်ကလိုက်ပြစ်နေတဲ့စစ်သားတွေကြောင့်မိရဲ့မနာဆက်ပြေးနေရတယ်။ပြင်းပြင်းနဲ့ဆရာဆက်တို့နဲ့တွားထွေးရယ်။ဆရာမဖြစ်ရလေပေါကောတန်နေလေကြားရယ်တနေ့တန်နေကောပဲ။ဆရာမဆော်လို့ပေါ့။မရရလားမမ။နွေဦးလေးကလည်းရှော့ဖြစ်ပြီးမလုံးမရဖြစ်နေတဲ့အမားဖြစ်သူကိုအထိတ်တလန့်နဲ့မေးနေတယ်။တနတ်တန်လေးကိုချက်ပြီးကြားပြန်တော့ဆ ्याम ဆောင်းအောင်မှလည်းရံမောနေလို့အတန်တော်မထွက်နိုင်တော့ပဲပြေးရမယ်ဆိုပြီးတော့သာဆရာဆက်နေကိုလက်ညှိုးထိုးပြီးပြောနိုင်တော့တယ်။အဲ့တော့မှဆရာဆက်လေဘာမှမမနေတော့ပဲညီဦးလေးကိုပွေ့ချီပြီးပြေးတော့တယ်။ပြေးရင်းနဲ့မှလက်မြိုင်တို့အဖေလေးကွင်းလေးနာကိုရှောက်သွားတယ်။လက်မြိုင်အဖေလေးကွင်းကစစ်ဖေးရှောက်စခန်းနဲ့ဝင်းလုံးနဲ့အပြင်တွန်းတဲ့တဲ့အချိန်မှာရောက်တယ်ဆိုတော့အခုဖြစ်နေတာတွေကိုဘာမှသိမှာမဟုတ်ဘူး။ဆရာမလေးတို့လည်းလေတဲ့အရာလက်မြိုင်အဖေကလည်းလေတဲ့အတက်အလား။ဟင်ဆရာလေးတို့ပါလား။လက်မြိုင်ကတော့ဘောအမောရကောနဲ့ဘာဖြစ်လာကြတာလဲဗျ။ဆမ်မလေးကတော့အရင်မောနေကြလို့ဘာမှပြန်တမ်းမပြောနိုင်ကြသေးဘူးအနားလောက်ကြတော့မှဆမ်မစာအုံးမှနည်းနည်းအမောဖြစ်သွားပြီးတော့အတန်တုံတုံနဲ့အမဆိုနဲ့အမဟိပန်ကဆုံးသွားကြပြီညမိုးလေးနဲ့ကာချိုလေးရောပဲဗျာဆရာဟန်ဆန်နဲ့လက်မြဲအဖေကလုံးဝအံ့ဩသွားပြီးတော့ဟာဆမ်မလေးကလည်းတိတော်မိမကဘာလို့သိရမှာလဲမဟုတ်တာလည်းပြောနေတယ်ဟုတ်တယ်ဆ ्याम ဆောင်းမနောက်ကောင်းတော့အဲဆ ्याम ဆောင်းနဲ့ညမိုးလေးတို့ကဘာလို့တည်ရမှာလဲမဖြစ်နိုင်ဘူးကာကျိုးလေးတို့ကဘာလို့တည်ရမှာလဲဆ ्याम ဆောင်းရင်ဆ ्याम ဆောင်းအောင်မလဲခုနအဖြစ်ပြက်တွေအားလုံးအဆအဆုံးပြန်ပြောပြတော့တာပေါ့ဒီမှာအလက်ပြေသွားပြီးငုံနေတော့တယ်လ
แม่แม่เบียร์รออกุธีอภิเษกโกไม่ยอมฉิแลมาขันนะเตบูแม่ไม่ขึ้นไหนมาอูเสียมาเสียมาสอบอยู่เนี่ยมะล่ะจนไม่ได้ได้อูมะล่ะเสียมาแม่ไม่เอาบ่าวกูเหรอจม้าจม้าแกเก็บไว้บ่าอะมาอะมาหิมังกะเลยจองแยจองแยอภิเษกโกมาติติตัวซิบ่าเลยเสียมาสอบออกมาแล้วอาจารย์เนี่ยเจวินตัวไปแช่จิตเองเนี่ยกูหนีรอดเลยဆရာမဆောင်ဒါဆိုရင်ဆရာမဆောင်နဲ့မြန်မိုးလေးတို့နှစ်ယောက်ကမမဆောင်မမဆောင်ကမြန်မိုးလေးကိုကယ်ရင်နဲ့ဆုံးသွားရှာတော့ကာချိုလေးကကာချိုလေးကသူ့ဘေးနားမှာလက်နဲ့ချီပောက်ခွဲသွားပြီးတော့ဆရာမဆောင်အောင်မလဲဘာမှမပြောနိုင်တော့ပဲငိုပဲငိုနေတော့တယ်မြေဦးလေးကကလေးဆိုတော့ဘာမှမသိရမလို့သူ့အမကိုမေးနေတယ်ဆရာမဘာလုံးငိုနေရလဲမမမမလို့တော့ပြောရကြရတယ်ကြောင်မဲ့လမ်းမြရတော့အခုတည်းလမ်းနေရောမလို့ဘာမှပြန်မပြောနိုင်ရှာပါဘူးသူမရဲ့မျက်လုံးထဲမှာခုနဖြစ်ပြက်သွားတဲ့အကြောင်းတွေကိုပဲပြန်မြင်ရောင်းနေတယ်လမ်းမြအဖေကတော့ဒေါသထွက်ပြီးဇနီးတဲ့ကိုဆုံရှုံလိုက်ရတာကိုလက်စာပြင်ချင်မယ်ဆိုပြီးတွေးယူတွေးနေတယ်ကျွန်တော်သူတို့ကိုသွားတက်မယ်ကျွန်တော်မိမောက်တက်ခဲ့တဲ့ကောင်ကြီးချင်ချင်ကျွန်တော်လည်းနေကိုသွားတက်မယ်လမ်းမြရဲ့ဖေကသွားသွားရင်အရန်ချွတ်နေရမလို့ဆရာဆက်ကဝင်ပြီးဖြောင်းပြရတယ်ဆရာမင်းတို့လည်းဒီလိုမျိုးတော့တော့ပါလေဗျာကိုတော်တော်ကိုတင်လုပ်လိုက်မယ်ကျင်ကိုပါတည်သွားလိမ့်မယ်ဗျာမတည်ဘူးဗျာကျွန်တော်တို့သွားတက်မှာကိုကျင်နေမယ်ဒီမှာကိုတော်တယ်ခမရဒီလိုသွားတက်တာဟုတ်ပါပြီတဲ့မတော်လို့တကူကူဖြစ်သွားရင်တန်းများကလေးတွေဒါစုမဲ့သွားမှာပေါ့ဗျာအဲ့တော့ကိုချလုံးကနည်းနည်းကြွေသွားပြီးညရီကိုတုံးလိုက်ရင်လည်းပြန်ပြောလာတယ်အဲ့ဒါဆိုကျွန်တော်မိမရေဆ iam မစောရေပြီးတော့ဖြူစနေကလေးညောက်ရေကဘာပြစ်မှမစီပဲနဲ့အလကားအသက်တွေကိုပြစ်ဆက်လို့ဖြစ်တော့မှာပေါ့ဗျာဆိုပြီးပြန်ပြောလာတော့ဆရာဆက်လည်းဘာမှပြန်မပြောနိုင်ရှာတော့ဘူးတနက်တန်တွေထက်ကြပြန်လာကြအောင်သူတို့တွေလန့်သွားကြပြီဆရာဆက်ဆက်ဆက်တော်တွေရောက်လာကြပြီထဲနဲ့ကျမတို့ဘယ်လိုလုပ်ကြမလဲဆရာမဆောင်းအောင်မှာလဲအလန့်တရားပြောရင်ဟုတ်တယ်သွားကြအောင်ဗျာသူတို့လည်းခုနလိုပဲနေကြပြန်တာပေါ့အဲ့လိုနဲ့လူချင်းကွဲသွားတယ်လူဦးနဲ့ဆရာဆက်တို့ကတစ်ဖွဲ့ကိုတော်လူတို့ကတစ်ဖွဲ့နေကြရင်းနဲ့ဒီနေရာအရောက်မှာတော့chap so bi atat tat tat thot la lo sia han set le nan twa bi mou chi lai de sia han set le nalon ho yet tat twa lo mulo we mi u le ya mi myo man ho nim mi cha ye le ne ne u le ta ma ma lou ne no ta mi u le ya lo chao si si ne pyan chi la da bo ba mulo sia ta ma lou mi lo da အဲ့ချိန်မှာပဲကိုတော်လုံးတို့ကလည်းဒီဘက်ကိုရောက်လာကြတယ်။သူတို့မြင်တော့ဆရာလေးတို့ဘာဖြစ်လို့လဲ။သူပြောပြီးကိုတော်လုံးကဒီဘက်ကိုလာဖို့ပြင်တော့ဆရာဟန်ဆက်ကမလာနဲ့ဒီဘက်ကိုလုံးဝမလာခဲ့နဲ့။ဆိုပြီးအလန့်တကြားအော်လိုက်တယ်။ဘာဖြစ်လို့လဲဆရာဟန်က။ကိုတော်လုံးမိလိုက်တာကိုလည်းဘာမှပြန်မပြောနေတော့ဘဲနဲ့။ဘာဒီအကြီးကိုနွေဦးလေးဆရာကိုကြည့်နော်ပြီးရင်ဆရာပြောတဲ့လိုလိုက်လဲရှားလားဟုတ်ကဲ့ဟုတ်ပြီနွေဦးလေးကဒီဘောကရက်ထားရဲ့ခြေတော်လေးတွေကိုဖြည်းဖြည်းဖယ်လိုက်နွေဦးလေးကလည်းဆရာပြောတဲ့ခြေလိုက်လုံးနေရပေါ့ဟုတ်ပြီလိမ်မာလိုက်တာအင်းဖြည်းဖြည်းလေးနွေဦးလေးရဲ့ခြေတော်ဖယ်လိုက်ကြနဲ့ဆရာစကားသူ့ခြေတော်ကိုမြုပ်မြုပ်မိုင်းပေါ်ရက်လိုက်တယ်နွေဦးလေးညာဒီနေ့နွေဦးလေးကိုဆရာကူပေးလိုက်တယ်တက်ခွပိုင်းလေးလေအခုဒီနွေဦးလေးစီမှာပါလာသေးတယ်မလားဟုတ်တယ်ဟာအင်းဟုတ်ပြီအဲ့တက်ခွပိုင်းလေးကိုဆရာကအစားကနွေဦးလေးနဲ့အတူစိုက်ပေးမလို့ပဲတိလားအခုတော့စိုက်ပေးလို့မရတော့ဘူးဟင်းဘာဖြစ်လို့လဲဆရာသာဆိုးလို့လိုက်ဟုတ်ပါဘူးနွေဦးလေးကမဆိုးပါဘူးမစိုက်ပေးနိုင်တော့ပါဆရာကဒီဟိုကလုံးဝမလာလို့တိလားအဲ့ကြောင့်မို့ပါဟုတ်ကဲ့ဆရာ
ဒါကြောင့်တက်ခွာပန်းလေးကိုမြေဦးလူကတာကိုစိုက်တာနော်ကြီးလာတယ်တော့ကြာရင်ဆရာကိုလာပြနော်သိလားသိပြလိမ္မာလိုက်တာကမြေဦးလေးကဆိုပြီးမြေဦးလေးရဲ့ခေါင်းကိုပုတ်ပြလိုက်ပြီးတော့ကိုသားလုံးတို့နားထွက်ခိုင်းလိုက်တယ်ဆရာမဆောင်တော့လေအခုမှအချင်းမျိုးရိပ်မိသွားပြီးတော့ငိုတော့တယ်ကိုသားလုံးကလည်းဘာမှပြန်မပြောနိုင်ဘူးเสียงมากเลยบาลุงงูนี่แหละเปียตั้วร่มเนี่ยตัวสีไม่กองผิดอย่างลูกเปียงพี่เปลี่ยนเปียงนี่เหรอเสียสักกูชี้โกตาลุงตะเกซีซุติงงูลุงฉายกระโดดไล่ดิเนี่ยอยู่เลยซีจาลูกบ่မလိုပါဘူးဗျာထတော့ကျွန်တော်ကိုစိတ်မကောင်းဖြစ်အောင်လာလုံနေကြတယ်ဆရာမစားပါလဲငိုလို့ကျေကျေတွားကြတော့နော်အောက်မှာလည်းတနက်တန်နေလဲကြားနေရပြီဗျကျေကျေးဇူးတင်ပါတယ်ဆရာတကယ်ပါကိုသားလုံးလည်းຫນွေဦးလေးလက်ကိုဆွဲပြီးသွားတော့မလို့လို့တော့ဟုတ်ပြီစင်အောင်မလိုက်ဘူးလားเสียก็น้องมาเลิกละมั้ยเนาะตาลีพี่ๆรู้ยินตั้วอยากเอาโอเคโอเคกูจะรอน้องถั่วตั้วพี่ไม่จักขึ้นมาเว้ยสุดแล้วปอกขวยแต่เฉยๆจ้าไล่อ่ะเอ้ยไอ้นี่เลยมาเว้ยเสียเดียวเสียมาเดียวจ้างตัวนี้เนี่ยเอาเนี่ยจ้างตามีมาเดียวอภิเมรปิดู5รอบฮะစစ်သားမိစားတွေကြောင့်လူလောကကိုနှုတ်ဆက်ထွက်ခွာသွားကြရရှာတယ်ရှင်အဲ့ဆိုဆရာလေးဟာဆက်မြန်နေဦးလေးကိုအသက်ပေးရပါတော့ဆရာဟုတ်တာပေါ့သူ့တက်တချာလုံးတော့ပေးပြီးခဲ့ခဲ့မမြင်တဲ့ဆရာတယောက်ပဲအဲ့အရာဘယ်တော့ဖြစ်ခဲ့ရလဲဆရာโอเคตะเนสอานาตะมีเซลบายนามาผิดผิดขึ้นน่ะเว้ยกว่าเอ๊ะสมมุติจะได้ป่ะเนาะเสียตะบอกว่าไม่จ๋าตะเนเอ๊ะเสียในหมอลีเหรอบาเสร็จผิดตัวเลยရှင်ตรุอาราเนี่ยมันตะกูยกตัวละกล้วยอัตตกรมิสเคนยูรูปกว่ากว่าพอเสียเสียบอกไอ้เคนยูรูปกูยกตัวละยอသူတို့ကအဲ့မင်းမောင်လေးတွေတော့ကူညီကြလားဆရာ။ဒါပေါ့ကူညီကြတယ်ဘာမှလုပ်လို့တင်မရှိအောင်ဆောက်ရှောက်ပေးကြတယ်။အာဟုတ်ကဲ့။ဟာလေဆရာ Can you look here in those ဆိုတာလေတပုံလေးဆိုရသူတို့ကအမြင်တိုက်ခတ်နေရမလားဆရာ။အာဘယ်ရတာတပုံလေးရမှာလေ။ဟိုးအရင်အာနာရှင်ရဲ့ထရီမှာခရီးဆရာတို့မြန်မာနိုင်ငံရဲ့တိုင်းသားလူအချင်းချင်းတွေ့ခဲ့ခဲ့တာကွာ။အဲ့အမှသူရဲ့အုတ်ချုံမှုစင်ရင်တရားကြီးကိုစူပါမတော်နိုင်အဲ့လိုပြုခဲခဲလိုက်တော့ဟာဖိုင်းလာရတဲ့ပုံတွေပါလားသူကငါတို့ဘာမှမမလို့လာကြတော့ပြုမှလုံတဲ့ပုံတွေပါလားဆိုပြီးတိုင်းလာချင်းချင်းမလို့ဘုံထိုက်ဖြန့်လုပ်ခဲ့ကြတာပေါ့အခုတော့အမြင်ပြန်မှာ KIA KNU KNA AA SSA PDF တို့တိုင်းလာဖွဲ့စည်းရပဲအာနာရှင်စနစ်ကိုဆန်းတော့တိုက်ထုတ်ပေးကြတယ်အော်ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာဒါနဲ့လေနွေဦးလေးတို့ကလွမြောက်နေမိဘကိုရောက်တော့ဥတလုံးကရောဘာလို့တည်လို့လဲပြီးတော့ဆရာမဆောင်မှာရောဘာရေးဆက်လို့လဲဆရာသူတို့နေရာလုံးကအဖက်ရောက်တော့သူတို့လိုပဲဘဝသူစစ်ဆောင်ကလေးလို့စတင်နေဆရာဖြစ်လောက်ကနေရှင်ဟုတ်တယ်ကလေးလို့စတင်ပြီးနေရတယ်ဒါပေမဲ့ဆရာဥတလုံးဆရာသူကစာနဲ့တက်တက်ရွာဒါလို့ထင်နေရလားအလောမဟုတ်ပါဘူးဆရာဒါပေမဲ့ဟုတ်ပါပြီကွာဥတရုံကျောင်းဆရာပြပြပါမယ်ဥတရုံကတက္ကသိုလ်နောက်ဆုံးနေ့မှာဖြစ်နေစုပွဲဖြစ်တော့ဝဲမြူနိုင်ခဲ့ပေနဲ့စစ်ဘေးရှောင်ဒုက္ခတွေဖြစ်သွားခဲ့တာကွာပြီးတော့လေလုံနေတယ်ဆိုတာလေသူတို့မိသားစုဝန်ဆာအတွက်လေအခုစတင်နေဆိုတာသူ့တားလေးရဲ့အသက်သခင်ဖြစ်တဲ့ဆရာဟန်ဆက်နေကိုကျေးဇူးဆက်တဲ့အနေနဲ့မျိုးဆက်တဲ့လူငယ်လေး
သူတတ်တဲ့ပညာလေးနဲ့ lesson ကမ်းမိနေတာကွ။အော်အဲ့ဒီလိုကိုတမီးတို့ထင်နေရကဟိုဟာစံတက်တဲ့ဓမ္မကြီးကစတင်ရုပ်ထင်နေရလားမင်းကအဲ့လိုတဘောမျိုးမဟုတ်ပါဘူးဆရာဟာရပါပြီကွာဘယ်လိုမျိုးပြောတာဒါနဲ့ဆရာဆောင်မှာလို့ဆရာလေကလေးစတင်နေတယ်ကျွန်တော်ကတော့ဆရာဆက်နေနေဆရာမစောင်းနေရအရင်လေးစားရမယ်ဗျာဆိုတော့ကျောင်းသားလေးတို့အတက်ပေးကောက်ပြီးတွားကြရအောင်ဆရာဟုတ်တယ်ဆရာဆရာမစောနေရလဲမြမိုးလေးကိုကိန်းနေသူကအတက်ပေးသွားတာမြမိုးလေးရောဆရာမစောနေရောတတ်ပါစင်မကောင်းလိုက်တယ်ဆရာကြီးပညာတို့ရေတိုက်ကြွေးပြီးတော့အသက်ကြီးလိုက်ရင်အတုံချနိုင်တဲ့ပညာတွေကိုသင်ကြားပေးရဲဆရာတွေဆိုတာမင်းတို့ရဲ့ဒုတိယမိဘတွေကွာဒီထက်ဆရာနဲ့အောင်ဆိုရင်သူတို့ရဲ့တပည့်တွေအတွက်အသက်ကုန်အောင်စင်မီကောက်ရရှာရည်လေဟုတ်တယ်နော်ဆရာဒီနေ့ဆရာပေးတဲ့အကြောင်းရင်းထဲမှာသင်ခန်းယူဆရာရိကျေးဇူးတင်ဆရာရိနဲ့ဝန်ထဲကြရကုန်ပါတယ်နော်ဆရာဟုတ်တယ်ပြဆရာချင်းမဆက်ရနေရရမိုက်ပါဗျာအားပြီးပါကွာတို့အချိန်ဝဲခဏတာတိတ်ဆိတ်သွားတဲ့စကားဝိုင်းလေးကဲဆရာတပတ်ပိုင်းလေးပေါက်လာပြီဆရာတို့သွားပြမယ်မမေးဘူးပါပြမယ်ကဲပါမထူလို့ပါဦးဆရာတက်ကောင်းမင်းဆက်လိုက်ရမယ်ဆရာနာမည်ကဦးတလုံဆောင်တက်ပါခုနကလာပြောတဲ့ကလေးကနူမောက်ကြာရှင်အော်သွားတဲ့ကလေးလေးကိုတန်နားထောင်လိုက်ရင်အဲကဲကဲအော်မနေကြမင်းဆရာအချိန်တော့ကိုဝိုင်းဂူဘိုင်ပါကလေးတို့ခုနနေမင်းတို့တင်ချာဆင်မဆောင်းမလာပါနဲ့မစူချနဲ့နော်ကင်မရာတွေပိတ်ထားကြပါမယ်အခုကလေးတွေအော်သွားမဲ့ပုံပြင်အောင်ပြီးဥတလုံပြောင်းရင်းနဲ့အတန်းဆင်းပေးလိုက်တယ်ရှင်ဒနာကူကတော့အရန်အော်ပြီးအချင်းချင်းပြောနေကြတာပေါ့ဆရာမထင်ရအောင်နော်ငါတို့တော်တော်အော်လောက်တယ်အေးဟာငါဆိုခုတိမြုံနေဖြစ်နေပြီဂျုံဝင်ရလေညီနေရနေဝင်ပြောလာတယ်အေးနော်ဆရာအရင်ဆိုရပဲအဲဒါတော့တွေ့ပြထားတင်တာပဲအေးကွာငါ့မှာဆရာဦးတန်တော့ပြောလိုက်တော့ပါဆက်တော့အဟောင်းတိုင်းဖြစ်သွားပြီကွာအေးပါတတိထောင်းတိလားအေးပါဆက်ထဲလေးရင်ကောင်းဝင်တော့မယ်အေးပါဟာရှက်ကနာကနေညခတာပဲလို့ပြောနေတာကိုအရှင်မရနိုင်ဖြစ်နေတာကတော့တော်ဝင်ဆိုတဲ့မလေးပါအေးချိန်မှာအမလေးနော်ကလေးတွေဆရာခင်အခုမှဆင်းသွားတော့စူးနေကြပြီလားဟုတ်ပါဦးဆရာမအေးနော်တော်ဝင်မဟုတ်ဘူးလားပြောရင်ညီအတန်ကအခြေဆုံးပဲမကြီးခွင့်ပြီးအားပြဲနေရတာအဲဆရာမလည်းသမီးကလေးခွေပြောတော့ရပြန်တွေ့ရင်ဆရာမစောလို့တတိယသွားလို့ပါဆရာမခင်ဆရာခက်တာတို့ချက်ပြီးအော်အားပြန်ပြီလေအဲ့စတော့ဝင်နေနည်းကနမ်းမြိုင်လားမြေခကြပန်းအရင်အော်သွားတယ်အဲအဲ့လိုအေးဟာအဲ့လိုပဲဖြစ်သွားရဲ့ဟွဆရာကညီကဆရာမရောနော်ငါတို့တော်တော် surprise တိတ်နေတယ်ဖြစ်ဒီကွာငါတို့မှပြီးရင်အော်ရင်ပဲကွာတော်ပြီပါဟေးဟဲ့ဟဲ့ဆရာမလို့ပြောတော့ငါကြားလိုက်တယ်နော်အေးငါဘာလုပ်လို့လဲမဟုတ်ပါဘူးဆရာမတမီးကစကားဖြစ်ပဲပြောပါဆရာမအေးဆာပရိုက်တိုက်တဲ့ထဲမှာငါမပါဘူးနော်ဆရာကသူ့အတူတိုက်သွားတာဟေ့ဟုတ်ကဲ့ပါဆရာမကေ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 တော်ပြီမနေ့ကစာဆက်တင်မယ်နော်စကားကြီးတိတ်တော့ဟုတ်ကဲ့ပါရှင်ဆရာမကဲပါဆရာမဥတ္တရစာတက်ကတော့အတင်းစင်းသွားပြီးတော့ခဏနေကြရဲ့အပြစ်မဲ့ကလေးနေရောက်အသက်ဆွန်သွားတဲ့ဆရာနေရောက်ပြီးတော့ချူတည်းရဲ့သူ့ကိုခွဲခွာသွားတဲ့စနီးတဲ့ဖြစ်သူတို့အတွက်မြေဦးလေးကိုယ်တိုင်စိုက်ထားတဲ့တိခွပန်လေးတွေနဲ့သွားနှုတ်ဆက်ရမယ်အဲ့လိုလေးတွေနင်တော်မှလည်းအလောင်းမွေတွေရှိတိုင်းလို့မြင့်ဝမှလည်းမြင့်ရီဝိုင်းလို့ချောင်းသားလေးတွေကိုဒီလိုဆက်လန်းနေပြပြခွင့်ရတဲ့အချို့လေသူတကယ်ပြောမိရဲ့အဲ့ချိန်မှာပဲကျောင်းသားလေးတယောက်ကနာတေးကြီးတို့ငါတို့ရဲ့ကြာရှုံးသွားတဲ့ဆရာမတွေကိုကြောက်ရရအောင်
အားလုံးဒီကြောက်ဆုံးသွားတဲ့ဆရာဆရာမနေ့ကဘယ်ဘူးဒီဆက်လက်လေးတစ်ခုလုံးနေရမှအတင်းမဲ့ကလေးနှစ်ယောက်ကိုအသက်ဆုံးပြီးကဲသွားခဲ့တဲ့ဆရာနှစ်ယောက်ရဲ့ကုန်တည်ရတော့ကျေလည်သွားပြီဖြစ်ကြတာအောင်မှအစင်ထဝရဝင်ပြနေလိမ့်မယ်စလန်လေးကတော့တာပါပဲရှင်ဒီပြီးဆုံးခဲ့တော့ကျောင်းစိတ်လေးဖလန်ကို Spring Education တောင်ကြီးမှာတင်ပြသင်ကြားနေတဲ့တမီးတို့ Grade 9ကကျောင်းသားကျောင်းသူတွေကနေပြီးတော့တင်ဆက်ပေးသွားတာဖြစ်ပါတယ်ရှင်ဒီဆက်လမ်းလေးကိုတမီ M9034 နဲ့ M9048 ကတို့ပြီးတော့ရေးသားထားပြီးစက်ဆောင်များဖြစ်တိရောက်ဆောင်ပေးတဲ့သူတွေကတော့ဆရာဟန်ဆန်နေဖြစ် M9001 ဆရာမဆော်နရီအဖြစ် M9080 ဆရာမဆောင်းမှာအဖြစ် M9064 ဦးတာလွန်ဆောင်တဲ့အဖေညာကနေပြီးတော့ M9010 ဦးတာလွန်ဆောင်တဲ့ဆရာနေကနေပြီးတော့ M9023 နောက်တကူဟိမန်အဖြစ်ဂျမ M9034တော်ဝင်နှမ်းမြိုင်ဖြစ် M9049 မြမိုးဟင်တာဖြစ် M9044 ကာကျိုးရုပ်ဖြစ် M9085 နွေခိတာပံဖြစ် M9073 ချက်တနာကွန်ဖြစ် M9014 ကာကျိုးရုပ်ဖြစ် M9085 ကိန်ရီနယ်ဖြစ် M9081 ရေဦးမောင်ဖြစ် M9005 စစ်သားဖြစ် M9009 တို့ပါနေပြီးတော့တရုတ်ဆောင်ထားတာဖြစ်ပါတယ်ရှင်ကျမတို့အခုဇလာလေးရဆိုရင်ဖြင့်ကျမတို့ရဲ့စေကုညဖြစ်တာရည်တာထားတဲ့အတွက်ကြောင့်အမတ်တဆုံကြပါခဲ့တည်ရှိတော့အားလုံးကိုစားတမိကပဲအမြင့်တောင်းမှအပ်ပါရဲ့ရှင်အခုလိုနောက်တော့ဆင်မိကြတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်